ညစွာဘုရားရှင်ကိုကြွားကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသာဓုသာဓုသာဓုဒီကနေ့2016ခုနှစ်ဒီဇင်ဘာလ10ရက်နေ့စနေနေ့ည9:00ခွဲချိန်မှာမြတ်သန္တမဟာစီသာသနာရိပ်သာအတွင်းတရားအားထုတ်နေကြတဲ့ယောဂီများအတွက်အလုပ်ပြီးတရားများဟောကြားနေတဲ့နေရာမှာဒီနေ့တော့မြင့်မြတ်ရာဘဝအဆင့်အတန်းတစ်ခုသို့ရောက်အောင်ပို့ဆောင်ပေးတဲ့စွမ်းအားဆိုတာဘာကိုပြောတာလဲဆိုဒီဝိပဿနာစွမ်းအားကိုပဲပြောတာပဲเนาะဝိပဿနာစွမ်းအားထက်လာလေလေမြင့်မြတ်တဲ့ဘဝကိုရောက်လေလေတဲ့ဘယ်ဘဝကိုရောက်လေလေလဲမြင့်မြတ်တဲ့ဘဝကိုရောက်လေလေဒီတော့ဒုက္ခဝိပဿနာလုပ်တယ်ဆိုတာအဓိကစိတ်လုပ်ငန်းဆိုတာစိတ်မှာဖြူစင်ဖို့စင်ကြယ်ဖို့စိတ်ရဲ့ဆင့်တန်းနေမြင့်နာဖို့လုပ်တာ ਨੇ လေတူလားမတူလားတူပါရဲ့ဗျာတနည်းအဖြင့်စိတ်ကမစင်ကြယ်ဘူးစိတ်ကိုမထိန်နိုင်ဘူးဆိုတာရဇဝတ်မှုတွေအများကြီးဆိုတာဘယ်ကနေဖြစ်တော့ဒီစိတ်မထိန်နိုင်လို့ကြီးဖြစ်တာပဲဟုတ်လားစိတ်မထိန်နိုင်လို့တကြဖြကြလူကြရဲကြစိတ်မထိန်နိုင်လို့ကြီးဖြစ်တာများလားမများဘူးလားတော့ဒီတရားအားထုတ်တဲ့လူတွေများလားလေလေလောကကြီးကလည်းငြိမ်းချမ်းလေလေပေါ့နော်တရားအားထုတ်တဲ့ပုဂ္ဂိုလ်ဆိုတာကိုယ်စိတ်ကိုကိုယ် control လုပ်နိုင်တယ်တရားအားထုတ်ရင်မလုပ်နိုင်လေတကယ်လုပ်တဲ့လူပြောတာပေါ့တကယ်လုပ်တဲ့လူကကိုယ်စိတ်ကို control လုပ်နိုင်တယ်ထိန်းနိုင်တယ်ထိန်းနိုင်တယ်နော်ထိန်းနိုင်တယ် reaction မပေးဘူးပေါ့ငင်းတယ်ချက်ချင်းတုံ့ပြန်လိုက်တာပဲကြားတယ်ချက်ချင်းတုံ့ပြန်လိုက်တာပဲတိတယ်ချက်ချင်းတုံ့ပြန်တယ်အာယုံကိုတုံ့ပြန်တာတိတ်မြန်တာတိတ်မြန်တာတတိမပါပဲတုံ့ပြန်နေတဲ့အာယုံကိုတုံ့ပြန်တာလေမြင်နေချက်ချင်းစိတ်ဆိုးเสียရှိဆိုးလိုက်တာပဲပျော်เสียရှိပျော်လိုက်တာပဲဟုတ်တယ်မလားကြားတယ်စိတ်ဆိုးเสียရှိဆိုးလိုက်တာပဲပျော်เสียရှိပျော်လိုက်တာပဲဆိုချက်ချင်းချက်ချင်းအထိတ်မပါဘူးတတိမပါတော့တုံ့ပြန်မှုလို့ခေါ်တယ်အာယုံကိုလေနေ့တိုင်းတုံ့ပြန်နေတယ်မဟုတ်လားတွေ့တယ်မြင်တယ်ကြားတယ်ထိတယ်သိတယ်စားတယ်တွေ့တယ်လုပ်တယ်အကုန်လုံးကတို့ကတတိမပါပဲတုံ့ပြန်တဲ့ခါကျတော့တတိလက်လွတ်တုံ့ပြန်နေရပြန်နေတာများတဲ့ခါကျတော့ငြိမ်းချမ်းမှုကပပဝူးဖြစ်နေတာပေါ့မရဘူးဖြစ်နေတာဝိပဿနာအားထုတ်လာပြီဆိုရင်အာယုန်တွေကိုတုံ့ပြန်တဲ့ခါတတိပါလာတယ်အာယုန်ကိုတုံ့ပြန်မှုကတတိပါလာတဲ့ခါကျတော့အာယုန်တိုင်းကကိုယ့်အတွက်အားဖြစ်လာ။နော်။ကိုယ့်အတွက်ပါဖြစ်လာတယ်။အားဖြစ်တယ်။ကဲအာယုန်တစ်ခုတွေးလိုက်တယ်တတိပါတယ်ဆိုအဲ့ဒီအာယုန်ကအားဖြစ်တာပဲ။အားဖြစ်တယ်။စွမ်းအားတွေတက်လာတယ်။အင်အားမဲ့သွားတာမျိုးမဖြစ်ဘူး။တကယ်လို့အလိုလျောက်တုံ့ပြန်နေတဲ့ပုဂ္ဂိုလ်တွေကတော့အင်အားမဖြစ်ဘူးအမြဲတမ်းအာယုတ်နေတဲ့လူနဲ့တူတယ်တဲ့ဘာအာယုတ်တုံးဆိုတော့စိတ်အာယုတ်တယ်လို့ခေါ်တယ်ဘာအာယုတ်တုံးစိတ်အာယုတ်တယ်လို့ခေါ်တယ်စိတ်တက်မကြန့်ခိုင်တဲ့လူများစုဟာ
จิตจิตละสิทธิ์ตะไม่จั่นไข่หมูสุดะอะเหมยสุหาตุ๊เหมยอ่ะอภิชาตาเหมยละจั่นไข่เนี่ยหลูอ่ะตุ๊เหมยอ่ะอภิชาตาเนละเลยตุ๊เหมยอ่ะอภิชาตาเหมยบีสุนกูอ่ะจิตอ่ะมั้ยอ๋องาสิทธิ์ตะจั่นไข่หมูอาเนเลยหุล่ะวิปัตตนาญาณปัญญาสุดาสิทธิ์ตะจั่นไข่อ๋องเนี่ยลุกไปเลยบะลุลุกไปတော့ ဒါကြောင့်မို့တို့ကလောကထဲမှာတကယ်အသုံးတည့်တာဝိပဿနာဆိုတာတရားရိပ်တာမှာပဲအသုံးတည့်တာမဟုတ်ဘူးเนาะဘယ်မှာအသုံးတည့်တော့လောကထဲကျင့်နေရတဲ့အခါမှာတကယ်အသုံးတည့်စိတ်ကတိတ်အရေးကြီးတာဟုတ်စိတ်ကအရေးကြီးတယ် စိတ်အရေးကြီးတယ်စိတ်အရေးတွေးတက်ချက်မြက်ဖို့စိတ်အရေးတွေးတွေမိမိတဏ္ဍာမှာဖြစ်ပေါ်လာဖို့ဆိုတာဝိပဿနာမှာလွယ်ရည်ဉာဏ်နဲ့လှုပ်လို့တော့မရဘူးပေါ့နော်တို့ဝိပဿနာဘယ်အာယုံနဲ့ပဲတွေးတွေးမိမိစိတ်ကိုအဆင့်တန်းမြင့်ပေးနိုင်တာကိုဟုတ်လားဝိပဿနာပါလေဘယ်အာယုံနဲ့တွေးတွေးမိမိစိတ်ကိုအဆင့်တန်း မြင်လဲပဲဝိပဿနာဖြစ်အဲ့ဒီမြင်တာကစိတ်ကိုစွမ်းအားထက်စေတယ်ကြားလိုက်တယ်ဝိပဿနာဖြစ်ကြားတာကစိတ်ကိုစွမ်းအားထက်စေတယ်ဘယ်လိုလှုပ်ရှားမှုမျိုးမဆိုစိတ်ကိုစွမ်းအားထက်စေတယ်ဝိပဿနာလုပ်တဲ့လူကလေလှုပ်မယ်ဆိုရင်ပေါ့နော်မလှုပ်ပဲမလှုပ်တဲ့လူကတော့မရဘူးလေ ခဏခဏပြောတယ်ဟန်ပြကြည့်ကောင်းရုံလုပ်တဲ့လူကတော့ဘာမှမရဘူးဒုံရင်းဘဝနဲ့ပဲဒီတိုင်းပဲပြီးမှာပဲတခါလာထိုင်ပြန်သွားဒီတိုင်းပဲနှစ်ခေါက်လာထိုင်ပြန်သွားဒီတိုင်းပဲဘာမှပြောင်းလဲမှုမရှိဘူးတုတ်တက်မှုမရှိဘူးစိတ်နေစိတ်ထားကိုယ့်ကိုယ်ကိုစမ်းစစ်ကြည့်ရတယ်ငါမဟုတ်သေးဘူးထင်တယ်ဒီလိုတရားတွေထိုင်ပြီးတော့ရေးလာဝါလာသွားလုပ်နေတာနဲ့တူတယ်လေးလေးနက်နက်ကမှဘာမှမရှိဘ
ကိုကိုကိုကြည်လိုက်တော့လဲဘာမှလေးလေးနက်နက်ကို့မှာဘာမှမရှိဘူးလဲဆုပ်လက်ကင်ပြစရာမရှိဘူးတွေးလိုက်တယ်ငါပဲရိတ်တာမှာများအကောင်းဆုံးလုပ်ခဲ့တော့ဘယ်ဘယ်ဘယ်စခန်းဘယ်အပတ်စင်တော့အကောင်းဆုံးလုပ်ခဲ့တော့တွေးလိုက်တာပေါ့နှစ်ဖူးပေါ်လက်တင်ဟိုရိတ်တာမှာတော့လဲကိုနေတော့ဟုတ်တိပတ်တိမဟုတ်ဘူးရေးလာဝါလာနဲ့ပြီးခဲ့တယ်ဟောဟိုအရင်တပတ်ထိုင်တော့လဲဒီလိုပဲရေးလာဝါ
ကိုယ်တက်ကလည်းပဲ9ဆယ်80ဆယ်တွေဖြစ်နေပြီဒုက္ခပဲအချိန်ကလည်းနောင်းပြီအပျော်ခရီးတရားကိုအပျော်ပုံစံမျိုးလုပ်ခဲ့တဲ့အတွက်ကိုဘဝမှာနှစ်နာခဲ့တဲ့အချိန်တွေများလာမများနှမျောစရာသိကောင်းတယ်နှမျောစရာသိကောင်းတယ်နော်အချိန်ကိုနှမျောတာပြောတာတချို့ကတရားကိုလိုချင်လို့လာတာ မလို့ကြမဲ့လားဟိလာဝါလာနေကြတော့လာတယ်ပြင်းလို့လာတယ်အမျိုးမျိုးရှိတာပေါ့ဒါပေသည်ဘယ်လိုပဲလာလာဘယ်လိုပုံစံနဲ့လာလာရောက်တဲ့အချိန်မှာလေးလေးစားစားအားထုတ်တယ်ဆိုရင်အကျိုးဖြစ်ထွန်းနိုင်ရရှိလားမရှိလားရှိပါတယ်နော်ဘယ်လိုပုံစံမျိုးနဲ့ပဲရောက်လာပါစေဒီရောက်ရင်ဘယ်လိုလုပ်ရမလဲ လေးလေးစားစားအားထုတ်ဖို့လိုလားမလိုဘူးလားလိုပါတယ်အရေးကြီးတယ်မြတ်စွာဘုရားနာလန္ဒာမြို့ဗုဒ္ဓဂယာရောက်ဖို့တဲ့လူတွေသိတယ်နော်နာလန္ဒာမြို့တည့်ဥယျာဉ်မှာသတင်းသုံးတဲ့အခါကျတော့စိတ်ဟာဘလောက်အရေးကြီးကြောင်းလေးပေါ့နိဂန္ဓာတက်ကတော်နေနဲ့ မြတ်စွာဘုရားနဲ့အခြေတင်ပြောထားတာလေးရှိတယ်။နလန္ဒာမြို့တည့်ဥယျာဉ်မှာသတင်းသုံးတော့မဟာဝီရဆိုတဲ့နိဂန္ဓာကြီးရဲ့တပည့်ဆိုတော့ဘာသာချားပေါ့လေကုလိုပြောရင်တော့ဒိဋ္ဌိတက်ကတော်နေပေါ့
Mahavira yetepe dika tapati sura. Loka jire mayahangoro mayahangoro mayelu namete chivala. Ngayahangoro mazi wen oma. Yahangoro ma balumyo. Yusa shidle sura. Toa stonza oma be. Era payasi wen tekatongali. Tika tapati sura mahavira sura tegrunji yetepe. Yes, of ya. Shempiaru. Yes, of ya, me like this, Sugrewa dua. Yes, of ya, ding ding ying ying, kankan yanya, chipumu, duida, vanene lamp, diluve. Diladamari kankano, mure, siaro, yin, duide kama, ala. Kabjekachoni, dade luria, alulu lantate. Sibjek kambya nere lubya si shi de siyaro yiri ne tuin chow nware alulu. Niyara re. Alulu chow nware. Kuwa si ne kane mani wu. Gulebe tika tapatiya alupshet. Alupshet. Lan nware. Tamyu upshet wa saikhe. And shimbya ni kaumaye la poli. Saka patita naya saka li pyo pito. Yes, of ya mire, Menusia Mahavira Pelu Mumia Menugo, don't in Piata, oh, no, Akudo, Lote, Kama Peaga, a pitch is only Tonorusia Garo, the Vido Rusia Garo Kanji. Can look matomu, dan look tome, Kaya dan, wasi dan, mano dan look tomari, Shempia. Ain dan tomu de ma, Kaya dan ha, a pitch is on look. The widow will say, Mahavira garo, dilu pure body. Hobi, dapshe. A Shempia garo. The Akudu Pumudema, Bekanga, Beaga, Chizong, Shempia Pio Badale. Nasopia, E. Tojaro, Dan Lu Mapio, who can Lu Piora, Palu Pioro? Can Lu Piore, the Toro. Gune Pure, a Pumurego, Kayaka, Noka Piora Rego, Vasiga, Manoga Piora Rego. Manoga, Manoga Jansi Dari, Manoga Lu, Tlutama Pari. Every day, Mamma, Mano to Sarai, Manoga, Pichizome, Lunga Piaho Vari. Mahavira Jaroba, Chizome, Pichizome, Kaya, Dan, to a Danetone, Kamatome, Ba Pichizome. Kaya Danga. A เพียงจีซงโลติโลตองนะไอ้တော့อศีพญาก็มโนกัณฑ์อภิจีซงสรุปทุสยาเนี่ยสร้างจินไปဖြစ်နေတာทุสยาเนี่ยสร้างจินไปဖြစ်နေတော့ไกลอัญญ์เนี่ยไม่ปွားတော့ตุมาเนี่ยงามานันเนี่ยถ้าဖြင့်ตะบี้တော့เปลี่ยนอุ้มเลยเพียงอสเปลี่ยนตัวเปลี่ยนตัวไปแล้วทุสยาสิตั้นตัวล่ะตัวไอ้มาตรุโกกูกวยเลยนลันดามาឧបาลีตะจวยเนี่ยนามเมจีเลยตะเทจีบ่ឧបาลีตะจวยซะทีนี้คลิปเนี่ยเปลี่ยนเนาะครูนีเตี่ยวหลูชันตาเลยหลูยีบ่เลยเอ
မဟာဝီရကိုကိုးကွယ်တာအဲ့မှာမဟာဝီရလည်းရှိတယ်ဥပါလိလည်းရှိတယ်ဒီကတပတိယရောက်သွားတယ်ဟာမင်းဘုရားပြန်လာတော့အစ်ကျွန်ုပ်ယဟန်ဂေါရမစီယာပြန်လာတာယဟန်ဂေါရမကတစ်မျိုးပဲဘလို့တစ်မျိုးလဲသူကမနောကံအပြစ်အကြီးဆုံးလို့ပြောလိုက်တယ်တေးကြလားတေးကြတယ်
มโนกะอภิเจซงโลပြောလိုက်တယ်ဆိုတော့အဲ့မှာဥပါณีတချို့ရတထေးပေါ့လေတထေးဆိုတော့သိတဲ့အတိုင်းပေါ့လူဘုံလဲမှာသူကအတန်လေးမြင့်ပြီးပြောတယ်။ဒါဆိုရင်တော့ရဟန်းဂေါတမမာရွဲ့နဲ့အယူဆကိုယူထားတာပဲတဲ့။ဒါအလွယ်လေးသိလို့ရတာပဲတဲ့။ ဟုတ်လားကာယကံဆိုတာတခါတည်းနော်ခိုးဆိုးတိုက်ခိုက်တပ်ဖြတ်ဆိုတာကာယကံဘလောက်ထင်ရှားတော့အဲ့ဒါမျိုးဖြစ်မှတာအဖြစ်ကြီးတာပေါ့မနောကံနဲ့ကဘာအဖြစ်ကြီးစရာရှိလဲဘာမှမသိမှမသိတာမနောကံဘာမှအဖြစ်မရှိဘူးသူကအဲ့လိုပြောတယ်မနောကံဘာမှအဖြစ်ရှိတာမဟုတ်ဘူးဘာမှလည်းမထင်ရှားဘူးကာယကံကသာလဲဟုတ်လားရိုက်ပုတ်ခိုးဆိုးတိုက်ခိုက်ဆိုတော့ ကံရကံသာလင်းအဖြစ်အကြီးဆုံးတဲ့သူကအဲ့လိုပြိတ္တကိုအော်ပြီးပြောတာပေါ့လေတန်ကျဲကျဲပေါ့ယောဂီတွေကမလို့ထင်ဘယ်ဟာအဖြစ်ကြီးမယ်လို့ထင်နော်ဟမ်ဒါဘုန်းကြီးပြောလို့ ကိုယ့်ကိုယ်ဆိုရင်ဘယ်ဟာဖြစ်ကြီးတယ်လို့ထင်ကိုယ့်ကိုယ်ဆိုလဲတမျိုးမဟာဝိရတပည့်တွေဖြစ်ခြင်းဖြစ်နေမှာလीဟုတ်တယ်မလားကိုယ့်ကိုယ်ကြတော့လဲမဟာဝိရတပည့်တွေဖြစ်နေမှာပေါ့ဟုတ်တာပဲကရကံကအဖြစ်ကြီးတာပေါ့သူများရိုင်းလိုက်ပုတ်လိုက်နက်လိုက်ဆိုကရကံလောက်တာပဲဝစီကံလောက်တာမှမဟုတ်ပဲဆိုတော့မဟာဝိရတပည့်တွေဖြစ်ကောင်းဖြစ်မယ်ဟုတ်လားအဲ့တော့ဥပါလိမထေကြီးရလी
này nhà hàng gọi là gì tụ tòa mẹ tòa bi đó nhà hàng gọi là ma gù tất cả đây tu mui đi mui xí đấy tu mui ác cái người đó yếm chết luôn bu yếm chết lại ôm mẹ đấy nhà hàng gọi là ma tòa bi đó dễ xù mẹ bỏ ma vô này dù sa pio ni đấy xù rồi anh ấy đi cả đập đi nhà ta đấy mà tòa này Yahang gora maga lip bát đất. Tu dì yào dwine, tu dùi bay gi chip chip dwalu. Maha vi ra, siya maha vi ra, pure, siya. Chenu do. Tất hi gurum, lutin bu. Luyen hube ba wama. Hube ba wama. Sân lên nà thang mì ra, phá lạc tà bò bào lên mì chì ra. Bà rưu bè bà bà mà. Tì bà hông kô rìa kà chì rè lù dì sù rò mì à lì rè. Sân lên lùi sù rò kô mâm mì rè mô lạ. Tì yà sân lên sù rò, tì tà mân nà mì rò mà lùi nè ông mè. Mà khu tòa mà bà rù tòa mà lì. Tà thê nà mè. Hù bà lì tà thê chì. Là biểu đề tất cả những gì nè mẹ ạ. Thì cả tập bật thì bà rưu rao. Thì cả tập bật thì tu rô nèo yê xe á bà rưu rao. Maha vi ra yô kì rì yê xe á bè bò nó. Tu biểu đà mô khu. Hà là. Ây rò. Nhà hàng gó rà mà gì tòa vi ở dế sô mê. Mà tòa lì nè, yà hàng gò rò mà lè bạc tà tì. Tù zì tù nà yào lò xìn, tù rò bè phía tòa rà rì chì bè. Ê rò xìa, mè lò tè mù nò, hà mè phía bà vù. Hù bà lì sù rè tà thì à ngà, à yù vò rà rì gò, khai khai mè mè jì. Tà bò bọc thà rè lù bè. Hà là. Ngà sò mà rì gò, khai khai mẹ mẹ chi ra thả rè lù. Rồi tu, dễ nhanh thì à, cháu mẹ sư. Phía chèm chèm yà hàng gò rà mà ra nè, ú bà lì tà bè phía là mà, mẹ mẹ yông chì nè, tòa bà sư sà, tòa là hò mẹ. Tòa nè khá chà rò, ú bà lì à lè, phía dì cháu rò, ấy đà yông phía là mẹ. Chà sò phía tùy, rò tê sê nhìn tè, mẹ nà rò lì à, chì bì, ý chàm bì rò, tà khá tà lè, tà khá bà lâu mà, cháu nhu yà mẹ dễ dàng này, nì thả lì tuyệt, trông lúc tòa này, trông lúc tòa này.
chỉ bị đòi lý xây thế mà trong youtube sẽ đòi ta bị mệt tên nội anh em mà thay bị đó xem phía số số đông à đi cả tập đi là đoái đấy mà không là không để là đoái đấy số số mà về phía đoái là nó ai đó ngán ai đó đi lối ra đi biểu chết đi đa số em đi cả tập đi biểu đồ lối xem phía cả mà nó cả chỉ dùng ở phía chỉ dùng lối biểu để xem là không bao giờ là không để ngáp biểu đấy xem phía này ở USA xem phía họ đấy thì mà nó cả ở phía chỉ dùng xem là không bao giờ là lối tụ mệt thật biểu không bao giờ mình nói xin ác áo bà lưu phía vào đây. Chân nô rút xin ác áo, đa vi đô rút xin ác áo, kà yá đàn áp chết chí dông lưu phía ra bó phía, kà yá đàn áp chết chí dông mạp ấy, lô kà mạ. Xem nhá xin ra chí đi, lô kà mạ khu chá, tay chá, khai chá, tá chá, phá chá, xa mạ nô kà nè lô kà mạ mạ mạ. Kà yá gà nè lùn chú chá ra chí bè lì, thì đó cái gì cái ya đàn biết chỉ ra bộ phía bộ từ lúc chưa ra tôi dùng lưu suy nghĩ bắp chân toàn này yogi đi học bài cả không mi mà ya bài bài cả đó mà để phải phía cũ quê rồi phía bài cả cũ rồi ni mà bỏ anh ấy phải anh ấy mà đi học giáo sư thu thế này để về đi mà đâu, mà học vui ra để về đi về xem mà bà về, nó xem nhà xem nhà gì đi, mà nó cái nhà bà má lâu tham mà không về, đa số anh cái đó anh biết chỉ là bố học bị nhà đấy miễn biểu đâu, cái thì đó mấy ông nhà xem nhà mày, thật là. Mình ngã xem phía, ấy là mình tí thả bố hạ gà bà lê lù sư đọc. À cụ ngã xem phía đề kà mà, tí xa mà tí vi đọ bió mê. Cắp phê vi đọ mê nhìn lù mê nhìn nè. Tí xa mà tí đề xa mạng lạc khăn yà mạ bió rạp bó nó. Tí xa mạ nè, thả mẹ cụ ơ nà yào ạ tí nhìn nà bè. Cụ ơ nà yào bí yô sư vi nhìn nè lù đề xì làm sư bà. À, mà cô biểu biểu số ấy sẽ gặp anh nhà ông nhà nào vậy? Ở đây luôn mà bút tết xa mà TV đó mình đang sẽ gặp biểu mình lấy khăn ra, lấy khăn mà lấy phải. Ở đây quá đấy mình nó tất cả rồi này, tự nhiên bây giờ tôi mình nhớ sao phải? Tất cả rồi này tự nhiên bây giờ nấp gì vào quá đấy. Cho nên đó, đối với đó là xem Maha Vira cả, tất cả những gì tiền nhân bây giờ để lo khó, nấp chỉ giờ để lo khó bao nhiêu, hầu bị nấp chỉ giờ để lo khó rồi nấp chỉ à ba trăm giờ để lo biểu rồi sợ, à suy trăm giờ để lo biểu bao nhiêu, à suy u bền giờ, giờ để lo biểu bao nhiêu, hầu để tu biểu là làm anh đó, nó. Bà vã sở ra, xoay ưu bà nàng cháu, phía đá lý. Ở đá lý đó mà là mà mạng là. Tớ chút, tớ chất đi lên mạng lý đó xí ra bọc. Ây đó, xoay ưu bà nàng sở ra. Mình nô xí ra gặp, bà đàn lô hô đồ. Xoay ưu bà nàng gồ xí ra gặp, mà nô đàn lô hô bà lý. Đáp chứ, mà nô đàn cháu. Bà chỉ được khu lông nằm phán xin lô. Phật là đề sử dụng mà nó đang bảo lạc dì chì lê sử dụng mà thiên xa hù là mình kaya gàng ngà bà hòa phía ông lô lô mì yào. Bà xì gàng ngà bà hòa phía ông lô lô mì yào. Xoay ưu bà nè ngà bà phía lê bà hòa phía ông lô lô yà. Kaya gàng ngà bà phía ông lô lô yà. Vì phía ông lô lô yà. Bà xì gàng ngà lê vì phía ông lô lô yà là mì yào là. Biểu đề đánh chẳng khai nhà là đi. Nó. Mà nó càng ngạc bà phía đó. Bà hoa phía áo. Lâu này nè. Sở đó đá phía nhìn mà nó càng ngạc dì chì đà bố quả. Mình đào lấy khẳng là sở đó. Tụi á. Ấy đi mà gửi gà. Úp bà lì mà
တတိကြီးရဲ့ဉာဏ်ကပွင့်သွားတယ်။ဒါပေမဲ့လို့စဉ်းစားတယ်လက်ခံတယ်ဘုရားပြောတာကိုလက်ခံတယ်ဒါပေမဲ့မဟုတ်သေးဘူးငါဘုရားဘာပြောမလဲလို့သိကျင်တော့တပည့်တော်လက်မခံဘူးဘုရားတဲ့ဆက်ပြောတယ်လက်မခံဘူးတဲ့ကာယဒံသေးတာနဲ့အဖြစ်အခြေဆုံးလို့တပည့်တော်ခံယူထားတယ်ဘုရား။အေးဒါဖြင့်နောက်ထပ်ဥပမာတစ်ခုပေးမယ်။နန်းပေါ်မှာကြာနေတဲ့ဘုရားစိတ်ကလေးတွေပိုးလေးတွေအဲ့ဒါလေးတွေကိုမသိဘဲနဲ့နင်းမိတဲ့ပုဂ္ဂိုလ်မှာအပြစ်ရှိသလားတဲ့အမိအဲ့ဒါကတော့ဒီလိုရှိတယ်ဗျာတဲ့ဒါလေးကိုမသိဘဲနင်းမိရင်တော့အပြစ်မရှိဘူးလို့ဟုတ်လားဆရာဖြစ်တဲ့မဟာဝိရကဟောပါလေဟုတ်ပြီဒါဖြင့်ဘယ်လိုမှအပြစ်ရှိစိတ်သေးစီလိုတဲ့စိတ်စေတနာပါမှာအဖြစ်ရှိတယ်လို့ဆရာဟောပါတယ်။ဩဒါလည်းပဲသူကမှန်တော့မှန်တာပဲနော်။သေးစီလိုတဲ့စိတ်စေတနာရှိမှဘာလို့အဖြစ်ဖြစ်တယ်လို့ဆရာဟောပါတယ်။အေးကောင်းပြီဒါဖြစ်ရင်သေးစီလိုတဲ့စိတ်စေတနာကိုမင်းတို့ဆရာမဟာဝိရကဘာလို့ပြောလဲ။ဘာလို့ပြောလဲဆိုတော့သေးသေးလူတဲ့စိတ်စေတနာကိုတော့ဆရာကမနောတန်လို့ပြောပါတယ်။တပြည့်မင်းစကားရှင်းအောင်မညီတော့ဘူး။ဟုတ်လား။မနောတန်အရေးကြီးတယ်၊ကာယတန်အရေးကြီးတယ်လို့ပြောပေမဲ့အခုကျတော့မနောတန်ကအရေးကြီးတာဖြစ်နေပြီ။ပိုးပြီးအဖြစ်ကြီးတာဖြစ်နေပြီ။မနောကံကကံနဲ့ပဲပြောပါစို့။မနောကံပါရင်အဖြစ်ဖြစ်တယ်။မနောကံမပါရင်အဖြစ်မဖြစ်ဘူး။ဒီလိုဖြစ်နေတယ်ဆိုတော့မင်းစရာရှင်းတော့မညီတော့ဘူးဒီလိုပြောတယ်နော်အဲ့ဒါလည်းပဲသူကလက်မခံခြင်းဘူးပေါ့လက်မခံတာမဟုတ်ဘူးဖခင်ဘာပြောမလဲလို့သူကအဲ့ဒီလိုထပ်ပြီးတော့ကြားခြင်းတာပေါ့လေတပည့်တော်တဲ့လက်မခံမှုဖခင်တဲ့ကာယတန်တည်းလည်းအပြည့်ကြည့်ဆုံးပဲအေးဟုတ်ပြီဒါဖြင့်ငါမင်းပြောမယ်ပေါ့မင်းစဉ်းစားကြည့်ရမှာကကဲဒီနလန္ဒာမြို့ကြီးထဲမှာလူရန်ကားတယောက်ကဒီလူတွေအကုန်လုံးလိုက်တတ်မယ်ဆိုရင်ဖြစ်နိုင်ပါသလားဖြစ်နိုင်ဘူးဖျက်ဒါတော့ဒါဖြစ်ရင်တကိုးရှိတဲ့ဗြမဏသမဏကြီးတယောက်ကတကယ်တဲ့စိတ်ဆိုးသွားတာနဲ့ဒီစိတ်ဆိုးလို့ဒေါသတစ်ချက်ဖြစ်တာနဲ့စိတ်ရဲ့ဆွမ်းအားကြောင့်ဒီနေရာမှာပြာချသွားတယ်ဆိုတာအဲ့ဒါဆိုရင်ဘေဟာကအပြစ်ဒဏ်ပူကြီးတယ်လို့မင်းထင်တယ်လေဟုတ်လားဩလူတယောက်ကဒီတစ်မျိုးလုံးကိုကာယဒဏ်အနေနဲ့လိုက်ပြီးခုတ်ဖြတ်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးရေသိတယောက်ကစိတ်ဆိုးပြီးဒေါသတစ်ချက်ထွက်လိုက်တာနဲ့အကုန်လုံးပြာဖြစ်သွားပြာဖြစ်သွားမယ်ဖြစ်နိုင်သလားဆိုဖြစ်နိုင်ပါတယ်ဗျာဘာလို့ဆိုအဲ့ဒီတော့နမူနာရှိတယ်မစ္စိမတိုင်းတို့တာလင်္ကတိုင်းတို့ဆိုတော့တောအုပ်ကြီးတွေဖြစ်သွားတယ်သူဖျားပြောတဲ့ချိန်မှာအရင်တော့အဲ့ဒီဟာတွေကမြို့ရွာတွေပေါ့အဲ့ဒီမှာယတိတွေကစိတ်ဆိုးပြီးတော့ဒေါသဖြစ်တံနဲ့အကုန်လုံးကပြာကျပြီးတော့နောက်တော့တောကြီးတွေဖြစ်သွားတာတမျိုးလုံးပျောက်သွားတာပေါ့လေအဲ့ဒီအဖြစ်အပျက်တွေရှိခဲ့ပြီးတော့ဖျားအဲ့ဒါကိုမူတည်ပြီးတော့ပြောတာပေါ့ပြောတဲ့ခါမှာသူကတော်တော်လေးသဘောပေါက်သွားတယ်အဲ့တော့မင်းကကပ်ဖဲ့နေတာပဲတဲ့မင်းပြောမယ်ဆိုတော့တော့မင်းသစ္စာမှာတည်ပြီးတော့ပြောမယ်ဆိုတော့ဟုတ်ပါဘူးဗျာတပည့်တော်အရှင်ဘုရားပထမအဖြေမှာကလေးကတပည့်တော်သဘောပေါက်ပါတယ်ဒါပေမဲ့အရှင်ဘုရားထူးဆန်းတဲ့ဥပမာတွေထပ်ပြီးပေးလာမယ်လို့တပည့်တော်မျှော်လင့်နေတဲ့အတွက်ဆက်ပြီးတော့မေးတာပါဗျာအခုတော့တပည့်တော်စိတ်ထဲမှာရှင်းသွားပါပြီအရာရာဟာမနောကံအဓိကပါအရာရာဟာမနောကံအဓိကပဲဟုတ်လားမနေ့ကလည်းပြောပြီလေစိတ်ကြောင့်ဖြစ်သောဓာဝါယောနတ်နောကိုဝယ်ပြီလူရှာမှုလေးတွေတောင်မှမနောကံကြောင့်ဖြစ်နေတာစိတ်ကြောင့်ဖြစ်နေတာအဲ့ဒါလောကကြီးထဲမှာမနောကံကောင်းလို့ရှိရင်ဒီလူကိုလူကောင်းပဲဒီလိုသတ်မှတ်ကြတာလေမနောကံကောင်းပြီဆိုကိုယ်နဲ့နှုတ်ကပါကောင်းလာတာပဲစိတ်ကောင်းရှိတဲ့လူကကိုယ်နဲ့နှုတ်ကလည်းကောင်းတယ်စိတ်ကောင်းမရှိတဲ့လူကကိုယ်နဲ့နှုတ်ကလည်းပဲမကောင်းဘူးအဲ့တော့တို့ကစိတ်ကောင်းရှိအောင်လုပ်ဖို့အရေးကြီးလားမကြီးဘူးလားစိတ်ကောင်းမရှိဘူးဆိုရင်မကောင်းတာလည်းသူပြောတာပဲမကောင်းတာလည်းပဲ
ลูกผู้วินิบาตมะล่ะเออสิทธิ์ก้องชื่อตัวบีสุอย่างยาโกบาลงไหนเนาะทิ้งชื่อเลยสิทธิ์ก้องนี้ยาบัวเลยเลือดกูยาไหนบาตมะล่ะสิทธิ์สุดาโลภะเนี่ยเปียวโทสะเนี่ยเปียวโมหะเนี่ยเปียวมานะเนี่ยเปียวเอตตามิสุยาเนี่ยเปียวละมะก้องเนี่ยเปียวละเนาะสิทธิ์ก้องสุดาเอ้อน่ะเยสัจจินเปติสิทธิ์มาชื่ออย่างละวะ โดดายะสังจิมเปอโดดารีสิ่งมาเพียงละวะเลยโลภายะสังจิมเปโดดายะสังจิมเปสุราสิ่งไม่สู้บุบดูมาสิ่งไม่สู้บุเช่นไหนบ้างล่ะเช่นไหนบ้างล่ะบดูบุมาสิ่งไม่สู้บุสุราลีอดีตท่านจี้อะไรงาดีนี่ตะนี่ลงบดูโกมาสิ่งไม่สู้เป็นนิบามิมีจิตนั้นบ้าง เนเน่รอดลูเรียนนี่ได้ซูนี่ดาวนี่ได้ซูนี่ดาวโหลุใส่ซูดีลูใส่ซูตะคาลีโกโกโกใส่ซูเอาล่ะใส่ไม่ซูเว้นนี่ไหนมาล่ะฮะไม่จริงอ่ะนี่ไหนมาล่ะหึอตันโกไม่ถั่วดอกอตันถั่วดอกอาชญ์พญาบลูฮอฮอใส่ไม่ซูเว้นเน่รอนี่ไหนมูพญา เดี๋ยวเว็บเช็คมาเนาะสิกองสุราสิ่งไม่สู้เป็นในนี้นะครับไปดูกูมาสิ่งไม่สู้รอบูสุราบาสิกเมตตาสิบาสิกตัวเมตตาสิกแกโลภะเบียกูมาไม่รู้จริงรอบูสุราบาละโลภะถ้าสิกองไม่รู้จริงรอบูสุราก็ อย่าอารมณ์พอมาจูสีอ่างต้องช้าไหมอย่าอยากกู้เป็นไม่ติงไปตัวหูหรือสูรุราปเนาะแต่โลภะอันเนี่ยเดล่าอาชีเดล่ากูกูเส้นตาเนาะโลภะอันเนี่ยเดล่าอาชีเดล่าส์พงศ์นี้เราเจ้ามาลูเรียโลภะอันเนี่ยเดลูกูกูอยู่ซาบีเราเล่นในจาราลีเปียวเปีย ทีวีเอาหนี้สูพงศ์นี้จังลาปูบีอ่ะตัวจันเนี่ยจะรับผิดรู้สูจีสูพงศ์นี้จังลาปูบีอ่ะเต้เล่รู้เรื่องเอ็มมาเอ็มมาก็เอาของพงศ์นี้จังตัวสูดีเอาเดี๋ยวมาละสูดีจีลาปงท้าเลยมาอยู่ว่ามาอยู่ว่าเล็กแค่อยู่ว่าเล็กแค่ปอเนาะอันนี้ตัวทีบัวรอท้าบารอนับว่าจะสูจูไปเลยไหมเอาเดี๋ยวมาละ พงศ์ยิ่งจังมาสูดีลาปงท่าอันนี้สูดีจูเปรย์เลยไหมเนี่ยเล่าปอมยามยาเอาหงส์นี่สูดีเปรย์ดีอายุเอรีอะไรปูร่าเว้ยเขาเลยพงศ์ยิ่งเรียบยามีอะไรปงตัวเปียเด็ดช่วงอะไรต้องรู้มียาวูโอ้มาบาร์เลยไมโครเวฟสูดีลาปูท่าเลยพงศ์ยิ่งมาเจ้าเนี่ยตัวสูดีเปรย์เนี่ยต้องมียาวอะไรมีอยู่รีปอตุรุเอ็มมาโชว์ลูกพงศ์ยิ่งจังลาปูท่า ไอ้รูปเช็ดเดี๋ยวสี่ดานาวไอ้เราตัวอเมริกพงศ์ยิ่งมาบาลูทาราลูลูญาลูทาราลูลูเนี่ยเองอ่ะโชว์ลูกพงศ์ยิ่งจังลาปูทารามยาอีสิแล้วว่าจะตัวจวดโดเรนี่ยามาโอเคถ้าเด็กจะอุปมาสูดีจีเวียมาเนาะสูดีจีพงศ์ยิ่งอะไรไอ้จะอุปีรันนี่มาปอกูเลยสูดีลูกเกลูลาติวน่าไล่เด็กสูบยัดเดี๋ย อ่ะห้องอันวันนี้โดนลาละอะไรเปลี่ยนกูมาโมโหว่าล่ะพอเล่าอสูบลาตเลยสุดอ่ะติงงานเมย์ไหนเดียจ่าเลยอสูบไปติงงานอสูบไปอ่ะอ๋อตอนมาดันดีมาเนี่ยว่าวาซูรุบารุสุติงงานเสียรอยยาวีราเวตุมยาลาลูทาราคู่จีหลังเนี่ยอสูบมีบ่าวจีเลยป่ะแล้วติงงานใส่ลูกสาวเลยฮะเลยเนาะอสูบจูบีละ สุจูบีละโลบาสุรากาโกโลบากาเปโบมาตีนี่ตเลยเปล่าส่วนไหนนั่นเลยสุรากูกูกูเชียร์สิกองสุราอาโลบาสิกูเปียวราเปเปาเปียวราเราอาโลบาสิส่วนลุ่นไหนเนี่ยสิภาษาอะไรส่วนลุ่นไหนเนี่ยสิงาด้วยกองตุรุด้วยสุสุนถ้าส่วนลุ่นไหนบ้างล่ะเอ๊ะ ยกิเดียรโลบาเนลาบีเนลาบีล่ะเอ๊ะ
เนลามะเนลาပြောစမ်းပါသင်ခွက်ကလေးကြီးပြီးတော့ဟိုကဤသီးစားဝယ်ဆိုဘယ်အတုံးအသားများတယ်အဲ့ဒါလေးတော့ငါဥအောင်နိုင်မှာဟိုဘက်ကတော့အယိုးတွေဖြစ်ဟမ်လောဘနေလာလားမနေလာလားငါပြည့်ရေးလေးကြိုက်တယ်ဆိုငါပြည့်ရေးခွက်လေးကိုယ်ပဲလဲ့တာနော်ဟုတ်လားမဟုတ်လားဘယ်လောက်ရော့သွားတယ်လို့ เราลောบะย่อตัวได้หึงะปี้ยีนี่กูอ่ะใจตัวกูเป็นเล่ถ่าเลยกูเบิกก็ตัวเป็นเปลี่ยนซวยไล่ตัวสิทธิ์เนี่ยไม่จริงหรอกเนเน่ตีนตัวล่ะปอนเนาะตีนตัวเลยอ่าจริงๆงาใจหลุดตัวเป็นเล่ถ่าตัวกูเป็นเปลี่ยนเล่ถ่าเปลี่ยนอยู่มั้ยสุเปลี่ยนอยู่ลောบะดิลောบะดิลောบะดิเตะเตะมอมๆเราตัวก็ไม่สนไหนกูบอกล่ะเนาะอะโมหะโมหะสอตุยๆวิงๆๆง่ายๆ บ่ฮู้มาไม่ส่งผัดตับปูบ่มาอติญญาณบ่ป่าวลุตะเหมะไก่เหมะแลทุ่งๆท้ายๆลูๆเปียวๆป้าๆลูๆหอล่ะเอ้อไอ้อติญญาณก็บ่มาไม่นอกก็ไม่ไล่ไหนบุส่วนยินดากุตุบ่ผิดปูเนาะสึกก้องบ่ผิดปูบ่มาผิดปูเลยสึกก้องสุดาไอ้น่ะที่เราเปล่าอะโดธะสึกโกสึกก้องอะโลภะสึกโกสึกก้อง เนาะอะโลภะส่นเน่ส่นบีบลูส่นมะเน่ฮะส่นแน่ค่ะบลูส่นส่นพลูสกานครสิเลยบาเลยแหละส่นอาชีพบายินล่ะมะส่นน่ะเลยยินล่ะมะส่นอ่ะมั้ย ส่วนสุเรเนี่ยมาปิสิองค์สาโกแลส่วนปูหลูตะโลไอ้ปิสิปอมมานี่นี่แหละตวยตาแหละตนาโกแลส่วนอ่ะมั้ยอนุญูส่วนอ่ะมั้ยอนุญูส่วนอ่ะมั้ยตะชู่อ่ะปิสิดาส่วนน่ะตวยตาหมู่ก็ไม่ส่วนไหนดังงาสอดทาได้เจ้านี้เลยหุล่ะงาสอดทาได้เจ้าดิองค์สางาสอดทาได้เจ้าสรงาป่ายตะโลโลบาโลโลปอกเนาะ อมานอตาธนาบายไม่หมอล่ะปรุหลุบี้ๆတော့แกឧបมาကိုယ့်ရဲ့အင်ဂျီလေးလုံကြီးလေးသူများကိုหลุပြီးရင်သူများဝက်มาပေါ့အဲ့ဒါဟဲ့ဟိုကငါအင်ဂျီလို့တော့လူကြားတဲ့တော့ပြောလို့တက်မှာမလားအဲ့ဒါဆိုရင်ပို့ပြီးအဆက်ခွဲရတယ်မတူဘူးလားဟိုမှာလေးငါလူထားတဲ့အင်ဂျီလေးဥမာဝက်နေတာအဲ့ဒါငါလူထားတာဟိုမှာဥမာထမင်ရအဲ့ဒါငါလူထားတာဆိုဟိုလူအဆက်ခွဲလူတက်ပါစေ ลูตัดပါစေเนาะพุทธบาลานี่ไม่ลูตัดผู้ปิสิองค์สาตาส่นเลยโลภะก็ไม่ส่นตัวปิสิแล้วเป็นส่นอ่ะมั้ยปิสิบ่มานี่นี่แหละตวยตันหมู่กัญญิหมู่ก็เลยส่นอ่ะมั้ยเป็นမျိုးส่นอ่ะเนาะหลุบี้ยังตะงางาเนี่ยผิดนี่รู้ไม่เอาเนาะงาหลุดางาองค์สางาเจ้างาหลุดท้าได้หางางางาตะงางาเนี่ยผิดเห็นเนาะ โลภะมาส่นดุโลผิดนี่ล่ะพออุบมาอลุตะคู่ล่ะเลยဆိုလို့ရှင်อลุตะคู่ลุเตဆိုရင်အကုန်လုံးส่นလို့မှုဆိုတာအာကြီးလေလေအကျိုးပေးရလဲပဲထက်တန်လေလေဆိုတာသဘောပေါက်အောင်ပဲส่นတစတစส่นဝင်มาလဲဘဝနောက်နောက်ဆက်တိုင်းကောင်းဤလို့မဟာကန္နာယုံဆရာတော်ဤစက်ထားတာသိတယ်မလား တစတစส่นဝင်มาလဲဘဝနောက်နောက်ဆက်တိုင်းကောင်းဤတဲ့ส่นနိုင်မှကောင်းမှာလွတ်လွတ်ส่นหลู่ရတယ်ဘယ်လိုလဲส่นတဲ့ခါမှာအရေးကြီးတာကအလူခံပုဂ္ဂိုလ်စိတ်ချမ်းသာဖို့အရေးကြီးတယ်ကိုယ်အလူခံပုဂ္ဂိုလ်ကိုဟုတ်လားဘာလုပ်တာလဲပြည့်စုံအောင်လူရမလားအလူခံပုဂ္ဂိုလ်ရဲ့လူအပ်ချက်ကလေးတွေ အလူခံပုဂ္ဂိုလ်ဖြစ်ဆုံးအောင်စိတ်ချမ်းသာအောင်ဒီလိုလူတာလေလူပြီးတော့ဘယ်နဲ့ညာနဲ့ရှောက်ပြောနေဖြစ်ပါမလားနော်မိဖုန်းကြီးတွေမိခဲကြီးကင်ထားတယ်လို့ဖြစ်မှာပေါ့လူပြီးတော့ရှောက်ပြောနေတော့စိတ်တွေဆင်းရဲပြီးတော့အဲဒီအလူကြီးကကိုယ်လက်ထဲမှာမိခဲကြီးကင်ထားတယ်လို့ပဲကင်ရမလို့ချားရမလို့ကင်ရမလို့ချားရမလို့ဖုန်းကြီးတော်တော်များများအဲ့ဒီခံစားချက်ရှိတယ်နော်ဒါတွေလူတက်အောင်ပြောနေတာဟု
စိတ်ချမ်းသာတယ်လို့ဆောင်ရွက်ပါဗျာတပည့်တော်လွတ်လွတ်စွန့်လူပါ၏ဟုတ်လားဟိုလိုလုံးတော့တပည့်တော်လူထားတာဒီလိုလုံးဒီလိုအမိန့်တော်ပေးနေလို့ဖြစ်မလားစွန့်လိုက်ပါရဲရဲကြီးစွန့်လိုက်ပါလွတ်လွတ်စွန့်လူပါမယ်ညှိမနေပါနဲ့ဘယ်လိုလဲညှိမနေပါနဲ့ဘယ်လိုလဲတော့မလီတချို့ကတော်တော်ဟိုပါဖြစ်တာ งาหลุท้าดาอืมกูหลุท้าได้ส่วนแล้วตั่วบาดิตะชั่วงาไม่สวยหลุท้าดาสรอาลาดิเนาะปลีดางาไม่สวยหลุท้าดากูแลหลุดาหมอถ้าโดตะเงเจ้งหลุท้าดาสรอาลาดิเปี้ปี้ส่นปี้นิพพานะปิสยอฮ้อตุดิโลเปล่าเลยมะล่ะนิพพานะปิสยอฮ้อตุสวยสกากะลุลุจุจุส่นหลุบาดิพะยาบะโลแล มันลุ่มไม่จุ่มไม่ลุ่มเนี่ยไม่ลุ่มไม่จุ่มไม่ลุ่มเนี่ยบะรู้เล่าออกมั้ยเนาะลุ่มๆจุ่มๆลงสึกซินเยออกไม่ลุ่มเนี่ยอลุขันปุ๊กกูอ่ะมีแกไก่ท้ายะตะโลไม่ลุ่มเนี่ยพุ่งนี้ก็ขันษาอุปเดตาเลยเนาะขันษาอุปเดตาปุ่มมันเล่นเปล่าขันษาอุปโลอ๋อตะคาตะเลบูรุษาเนี่ยโทษเพชรเซ่ปอกตาเลยเราสิเลยหุล่ะอ่าอ๋อสึกซินเยล่ะผิดแค่ปูเด ဒီပုံမှန်နေရတာအဲဒါပုံမှန်လင်းပြောတော့ចောင်းလေးတေးတေးလေးဘုန်းကြီးစောက်ပေးတယ်အဲ့ဒါပြောလိုက်တာရစရာမရှိဘူးဆိုတော့ဒီចောင်းကြီးပုံမှန်နေရတာပူလောင်လိုက်တာဝတ်တွေကိုလှုပ်ထားတာတွေဒီဥစ္စာတွေကနော်တစ်ဖက်ကိုမပြောဘူးကိုပြုတ်တဲ့ကံနေပေါ့ကိုလဲလူခဲ့တုန်းကသူများဟိုအပေါ်စီရနေပြီးတော့ဟိုကလှုပ်ခဲ့တယ်ထင်ပါတယ်နောက်ပိုင်းဆိုဘုန်းကြီးလှူပြီးလက်ကိုမချိ လူပြင်းနိဗ္ဗာန်တပြည့်စရာဟောတုပစံပို့ပြီးပြီးဟိုဘာမဟိုမှာចောင်းလူတယ်ဆိုလဲလူလိုက်တာပဲဟိုဘာလုပ်ဆိုလူလိုက်တယ်သူကသူလှုပ်ချင်လို့မလှုပ်ချင်နေဒီတိုင်းပြီးပြီးစိတ်ထဲမှာချမ်းချမ်းသာသာပဲထားလိုက်တယ်သူကသူလွတ်လပ်စွာစီမံခန့်ခွဲစေပြီးပြီနော်လွတ်လပ်စွာစီမံခန့်ခွဲစေသွားပြီးတော့ဆရာမလုပ်နဲ့ငါလူထားတာပဲဆိုပြီးတော့ လောကကြီးထဲမှာအလူရှင်ဗုဒ္ဓဘာသာတွေကမလူတတ်ဘူးမစွန့်ဘူးငွေသာစွန့်တာအဲ့ဒီပုံမှာညှိနေရတယ်အများကြီးပဲဒါနည်းနည်းလေးလူလည်းညှိနေတာပဲရှင်ပြဟိုလိုလေးလုံတော့ဒီလိုလေးလုံတော့ကော်စောလေးတစ်ချက်လာလူလည်းပဲအဲရှင်ပြတပည့်တော်ကော်စောပဲရောက်သွားတော့နဲ့ဩလူပြီးပြီလေသူကသူရောင်စားစားပေါ့ဟုတ်စားစားကျင်စားစားပေါ့ဘုန်းကြီးပြည့်စီပဲကြိုက်တာလုံးရမှာပေါ့ဟုတ်တယ်မဟုတ်လား တပည့်တော်ကော်စောလေးပဲရောက်သွားတော့နဲ့သူ့လူထားတာ၃နှစ်ရှိတယ်ဟုတ်တယ်၃နှစ်ဆိုတော့စုပ်ပြီပေါ့ကောင်းလဲမကောင်းဘူးလေအဲ့တော့သူကအဲ့ကော်စောကိုအသက်တိုင်းမြင်နေတယ်၃နှစ်ပြည့်လို့လာတော့သူ့ကော်စောအသက်တိုင်းမြင်နေတယ်ဖြစ်နိုင်ပါ့မလားမဖြစ်နိုင်ဘူးဘုန်းကြီးတို့အဲ့ဒီဘက်မှာဟိုပကံလေးတွေလူတွေတော့အေးမြထွန်းဆိုပကံအဖြူလေးတွေကြီးလာလူတော့ဘုန်းကြီးဟောဒီဟာလေးတွေက ပွဲလန်းသဘင်ကြမှာသုံးမယ်လို့ဒီလိုရည်စူးတာပေါ့သူကပြောတဲ့အရှင်ဖျားသုံးပါဗျာပကံဆိုတာကွဲတက်တယ်ကွဲနောက်ထပ်ဖြစ်နေဗျာဘလောက်ကောင်းတယ်ဘလောက်လွတ်လပ်တယ်ပေါ့နော်တချို့ကပကံလာလူတွေကွဲရင်စိတ်ဆိုးတယ်ဘယ်လိုလုပ်မလဲပကံကိုရင်နေចောင်းသားတွေနဲ့လေကွဲမှာပေါ့မဟုတ်ဘူးလားဟာတပည့်တော်တို့လူထားတာတော့မကြသေးဘူးရှင်ဖျားတယ်ဒီလိုရှိရဲ့ စပွဲလာလူတယ်စပွဲခြေတော့ကျိုးရင်စိတ်ဆိုးတယ်ဟုတ်လားကိုစပွဲကင်းလာလူတယ်စပွဲကင်းနေပြင်စိတ်ဆိုးတယ်စိတ်ဆိုးလို့မဆုံးဘူးတချို့ကလည်းပြောလို့ကိုမဆုံးဘူးเนาะလူတကာလိုက်ပြောတာပဲလူတကာလိုက်ပြောတာပဲဒီကအဆောင်လူရှင်တွေလည်းဒီတိုင်းပဲမအဲ့တခါလေးဘုန်းကြီးဘယ်တို့အဆောင်ကိုဘာဖြစ်တယ်တပြည့်စည်းတစ်ချက်လာမလဲဘူးဘာမှဖင်ကောင်းမကျန်နဲ့လို့ပြောလိုက်တာတိတ်သွားဘုန်းကြီးတို့ပဲလ
ตียาสกันพ่นมีสมัจจ์เนี่ยเวลาเราลาเลยเสียงเนี่ยลาหนีตาพงศ์จีดีตั้งเสียงเล่าตาละอาปีโลเสียงพงศ์จีดีอาสาวมาบาลเล็บเดียร์เล็บเดียร์บาเมล็บผู้เปลี่ยนไล่ยาเดียร์พงศ์จีเสียงเนี่ยเวลามาข้าเรามานานเนี่ยวิทยาพอวิเปลี่ยนท่าละเอาละเอาเด้อตัวจันทร์หัวเปลี่ยนยามมีเดียร์เปลี่ยนยามมีลูตาผู้เปลี่ยนหนีตาเนาะใส่เทมาบาเชฟโฟลูโร Shembo lure, saika saikong sura era piora, saika yeji lam jiula,
ยีเซชาเดทิเบจิลียีลีกูชิกิตรงนั้นจ้ารอเล็กลีบูลาวมีดายีเซชาเดสอลูคัมปุกูอิมยาบาซีปลุเรเลอะไรยีดิมยีจิเดตัวไหนตัวพยัญชนะยาเดล่ะปีนตัวนั้นไม่ต้องมูล่ะตัวไหนตัวทวีตัวตัวเอดีลาวเปียเปียตาตาลอบากูโยเปียสีกูสุมาเรพยา เนาะเดี๋ยวเนี่ยพัตตาบีทวีโรดูตะเกะกูลีลีเนี่ยเนี่ยส่วนหลุดแรงบาดเลยพี่อาตรงเนี่ยหลุดเลยเปล่าสิฉันนำลงพงยี่เลยอะเขาจะบอกละพงยี่มาหูดาลงตุขันลีกูเนี่ยไม่ใส่กูเนี่ยไม่ใส่ตุขันกูรู้เป็นปีบีกูรู้เป็นไอ้กูตัวมาเปียตัวเอาแต่ว่าพ่อมาอุปมาตะคู่เปียวพี่อาไปกูจะเอาโซบีโรหลุดไล่เก๋บ่เนาะหลุดไล่เก๋ ลูไล่ปีกเดียกูตัวยาบีพ่อมาตัวมาบีรอมาสิเดมาสวีสวามาพี่ตอนเนี้ยกูว่ายิ้มมันบีรอลูไล่เดลูไล่ปีกเดียกูกู้ตัวยาบีอพี่ยาไม่ยอมบ้าจังยอมตัวน่ารู้เฮ้ยงาลูท่าเดียลูกาลูกเอลามติวพงศ์เนี้ยไอเดียบารีเนี้ยเว็บไล่ปีเลมติวตู้ตัวเมียตรงไล่ปีละอะไรตู้มีอะไรเมียปีไล่กงมีลามติวสระเนี้ยเอร่าเนี้ยเบ้บ้าพี่ตัวน่ะกูลูเย่จูจีสัวยอมตัว ก็ลูบีบีส่วนพ่อแม่มาเส้นทางเนี่ยงาตาดนาเราลูบีบีตู้ลูกข้ามปุ๊กว่ามาตมาลูกตัวตู้เล็กเดียวสุดตู้อพยพถ้าตู้อพายกูเนี่ยไม่ใส่น้องกูใส่ก็เลี้ยวชิวๆตั้งนานเลยท้าไปรอเล็กกว่าลูกแล้วมาลูกละลูเร่เนาะลูตาปาซีที่ลูเร่มาที่ยกีเร่มาเป็นยามยามลูตาตัวลูตาผู้ตีตีเลยลูราสามลูตาปุ๊กเนาะ พงศ์ยิ่งรู้กลีรู้เวทขัดใจงั้นชอบกลีแล้วลุยเชื่อไหมบรรลุลิสานอ่ะสุดาปาสัตตปาเลยแต่เป็นงาเสียสิเส้นน้ำบุลูลามลูกละงั้นชอบกลีเรามาพงศ์ยิ่งอะไรลูเล่าไปนะเนาะผู้บรรลุตีนอ่ะสุดาปาอะไรตีเด พงศ์ยิ่งรู้กลีกล้ามยาเอาไม่ได้ลำพี่งาเสียจะบีตีกันนี่เนี่ยบีคุ้มมาบ้ามันมาซาตัดได้ผมเชื่อเอาละผัวเลี้ยนเนี่ยตู้สาบาพี่ดิลูตีมาพี่ดิลูท้าบาพี่สัวพงศ์ยิ่งรู้เขาไม่ยิ่งมาเลยบ้ามันเปียวบ้ามันเปียวตู้รู้เลยทว่าตอนยังคุยยังตัวเปียไหลมึงเอามึงละมันเล่าบ่าวอะไรหรอตัวบ่าวเปียวเปียอะไรแกตัวเปียอะไรก็กูบาดตาหน่อยสู้สู้รู้ได้ช่างบีดอ มันเล่าเนี่ยสิมันข้างเว็บมันเล่าเนี่ยลูบี้ยังปีบีบอเนาะลูดัสซีเจเนี่ยพวกนี้ตัวบูดาบาดเนี่ยมันลูดัฟูตัวเราเนี่ยลูบ้ากูมาสอนนะลูบี้ยังตะโกนในแต่ชนะเลยปาลังปาลังงานลูทาราลูเชนส่วนลูจาร์เดมาตู้กูลูเชนลูเทมโปเอามาเปียวลูสุดพวกนี้ใส่สุราเชนเนาะตะคู่ตัวโอเวติสันสุพีมา เอริฮะกระเทยบอกเลยกระเทยอันลูซูรอตัวนอกจากเลยเอาตัวยานาปีขันนี้มาเยาว์ลาเลยเยาว์ลาเราพงศ์นี้มาเลยเป้เป็นทาร์เรสเซียโรยีเดชิโรเซียโรยีเอขันเลยตู้เอามาลูจาร์เรมาตัวลูเชมาลูมาเปียวไลน์มีบุพเนาะเอามาเปียวยาเกาหลาลูเซกติสโฮไลต์อารมณ์เบ้มันดัดได้มาเตียรูปอ ถ้ากูรู้วิวิสุวรรณตามาหมดละตั้งอะไรเลี้ยงกันรู้เรื่องช่วยองค์รู้ทำยาวตัวไปตัวเวนับจาระเลยเนาะนับจาระพงศ์ดวงเลวานะบ่เสด็จนายอเมย์สุนซาอเมย์เอาเลวานะตอนเสด็จนายทุกันนี่มายาวละไอ้เนาะน้ามาเปลี่ยนเปลี่ยวเลยเชื่อพี่อาวุธเลยลูเชงาใส่สูเลยบาลูโรตู้เดลับลูราลูวิราตู้ อลูเชมันติเอาบ้ามาเลยทีนี้เสียยาเสียรัวมาเปียวลูเลยโอ้เพี้ยมาเพี้ยบาลีเลยเนาะไอ้เราตัวบาเพี้ยตัวเนี่ยลูสวยกันยาเจตนาชาบาลีพูดยิ่งเนาะพูดยิ่งอธิมันมาพิวบูสุดเราตัวบาเจตนาชาเนี่ยสวยอุตส่าห์เลือกได้กลีดีมาโอ้ยเกมุกยเกมุกยเกมุกกลีดีอะไรชาปีบาลี แต่ตู้วายกูรอตู้เลอลูเชมันวิยาวิสานเลือกเลยเดียวเบียดตีมเลยเนาะพี่ยันหลานเลือกจ้าสัวไอ้เด็กตู้กูตู้วายว่าเลือกจ้าละปะอุซาบีบีมันเลือกเปียวมันเลือกเปียวไอ้เด็กสิ่งเดียวสู้กูรอพี่ยันหนัวเลยพี่ยา
อลูไม่ปี้เก๋งไอ้จุ้ยมวยไอ้คันเนี่ยไม่ปี้เก๋งเปลี่ยนตัวแล้วพวกเนี่ยไม่ตีกูอะไรเลยกูก็เลยตั้งการีเนี่ยไปปี้นี่นะอลูไว้ปี้ได้ขนาดมาอ๋อเนี่ยยีเก๋งมึงไปซะเนี่ยพยายามจะเอาเปลี่ยนตัวไปเก๋งโหบาเพชรรู้เลยสุดตู้มาไม่จีนรู้ไหนมึงเลยใส่เทมาคู่นี่เราก็เวลากันเลยอะไรแบบนี้เนาะไอ้เรามโนกันกูเปลี่ยนบ่รู้แล้วไม่รู้ล่ะรู้เลย เออมโนกรรมกูเปลี่ยนบ่รู้แล้วไม่รู้ล่ะรู้เลยที่รู้แล้วเนี่ยปฏิบัติพุทธะเจริญพิจารณาพุทธะมาเนี่ยสอนรู้จักเลยเนี่ยรู้บ่รู้นี่อะมันก็ไม่รู้แล้วไม่รู้ล่ะยังจีรับเลยรู้ไหมยังมียังเป็นจีรับยาสิจินาเลยสนิทจามาตัวยังจีรับรู้ตัวเลยยังเป็นจีรับยามาสนิทมาจับบุสิทธามาจับบุสงยังเป็นจีรับรู้ตัวเลยไป ยังสิเราคลีเบยามาตัวเปล่าล่ะสิกูเปลี่ยนบ่รู้แล้วไม่รู้ล่ะยี่จีเด้วิปัตนาอาทุเดชสภาเล่าด่าสิกูเปลี่ยนนะคุณอาจารย์ไปยาวตัวไม่ตัวล่ะไปยาวตัวอุปาลีอุปาลีเอาเมียนเนี่ยขันยาวตัวไปเอาเมียนเนี่ยขันยาวตัวเราคือเราเปลี่ยนเส้นเลยเนาะเสร็จแล้วมั้งล่ะ กุริยากาจีนี่จ้าสันนิษฐานเล็กๆอุปาลีเมธีย์ยศวิยาดาบเชนเชมพิยาปีปีส่งส่งปูวิโรตวิโรปีส่งเนี่ยเดียวพบว่าพิยาสมยศวิยาฐานะกัตถาตีลากัตถาเส้นนั้นหัวตัวเลยหัวยิ่งหัวยิ่งเนี่ยยศวิยาจีนอยู่ได้สิกาเลยพิชิตเลยการจ้ารอแต่ข้าเรียนเรียนเนี่ยจีนอยู่ข้าเรียนต้น ตัวเรามันไม่ใช่เขียนเพียวเลยสักการณ์นี้เลยสิ่งที่เราเชื่อเอร่าบาลเลอร์สุดๆแต่ข้าเรื่องเชื่อพยานเนี่ยถือว่าเชื่อพยานยังหันต่างอารมณ์ยากุตวิโรธบ่เป้าบาปพิพิยาสุดอะไรมาเชื่อพยานดูกูกูเกี่ยวกับมัดดอมบาปพิยาตวิโรธเลยอุปัตตะกาลุ่มมาป้าอะไรลูกเพียวไรเด็ดเจ๋งบ่เลยไอ้เราเนี่ยสอบพิยาหอบีอุปาลีก็แม่ อ่างูสิกะกูเกเรสุราเป็นยาสิกะเทียนชาจูจาร์เรลูเดียวเนเน่ยามส่งพยาบาลเนี่ยติดติดชาชาส่งพยาบาลไปดูเจอแล้วเนี่ยอุปาลีบอกตู้กูเกเรเรามาเมียสอบพยาวันบันตัดแล้วมาขามูเนาะอุปาลีสุราอริชัยมาไม่ต้องเทียนชาเลยตัดเทียนจีบอกตัดเทียนจีเดียวยาไล่เดสุบิโรวันตาดามิวพยามาไม่ใช่เมื่อติดชาเส้นดาว ง้าวสิกะกูเกเรสุรามิยันเนติชาเส้นดาบีมาแม่ส่งพยาบาลยามส่งพยาบาลนี่เส้นพยาเส้นพยาดีลูกพี่เราเด็ดด้วยเส้นทวีเราจ้าดาราหนึ่งเดือนช้าสิบชนิดเดียวทวีเราจ้าดาราหางกอดมาอย่าตู้ไปกูเกียร์แม่ประชาลูเรมกูเกียร์บุลูดีลูกจ้าดาราพยากูต้องเส้นพยากับเส้นพยากูยงจีบาลเนี่ยสิกะบาลเนี่ยสุราเราไม่เอาละ ที่ชาเส้นราบาลูกเปลี่ยนแปลงทำมันไม่ได้ทวีรอเส้นพยานเนี่ยเส้นพยานยังทวีตาต่างอะไรอยู่ทุเรียเจงสิกะกูเกวานเนี่ยพยานเดี๋ยวลูกเช็ดตัวยงจีมูยงจีมูตู้ตัวนะพ่อเนาะเอ็ดดับเช่นนับตะคูเราไม่งามมาอุ้มเองแต่เนี่ยตีเยจีดาเมื่อเองกูอะไรมหาวิรายะตัวนี้กันดาริอาเว้นทวันนี่ละ แม่เอียตุรุเยสาเองต่อเองเยรุนจิตะเผยเวไอ้เราแม่เงาสิกะกูเกเรสุเวแม่อันนี้แหละนิกันดารุเยอัลลูกูเลมาพิจารณาเปรูบาญาสอบพยานไอ้เช่นมาเลยตัวพยานเจอเลยถ้าเลวไปดีวิโรติอันโอเรพยาอันเจมาจาราเนี่ยจะช้าสิเบ่ปอจะช้าสิเบ่เจมาจารา อาเจียมารอยังกอรมาตุลุมามีอะไรจะเนื้อลุมรู้ว่าบุลุทิลุจานี่ได้กูจะรอเชื่อมีอะไรเปล่าเนี่ยทวีดอจาราเนี่ยจะช้าสิบเจ็ดวันเลยด้วยตัดยาเจียมีอะไรเชื่อมีอะไรกูกูเกี่ยวกับยุสิกะไปพี่อาอุปัตตะกับยุยมาป้าสุดต้องเจียมีอะไรตอนนั้นกูตีตัวละพอเลยไอ้เราเนี่ยสอบพี่อาก็เสพีรอตุ้งส่วนเลยด้วย ดานากระทาตีลากระทาเขาไล่ตัวซูซูใส่ใส่นาจายเนนาจายเนตัวดับปฏิเมียนผู้ยันตีตัวเลยซูซูใส่ใส่คลีบาลเลยนาจายเนเนียนเดือดตะเวนเอานาจาย
ဘာဖြစ်သွားလဲတောတပတ္တိမဉ္ဇဏ်ပုညံရသွားတယ်ဒီယောဂီတွေလို့ပေါ့ယောဂီတွေလည်းတခါတည်းအိမ်ငယ်ပြေးသွားတာလည်းမဟုတ်လားဟမ်တခါတည်းတောတပတ္တိမဉ္ဇဏ်ပုညံရသွားတဲ့ခါကျတော့အိမ်ပြန်သွားတယ်အဲ့ဒီမှာအိမ်ပြန်သွားတော့ဥပါလိတထေကြီးကတော့ယဟန်ဂေါရမရဲ့လူဖြစ်သွားပြီ ယဟန်ဂေါရမကိုကိုယ်ွယ်တဲ့လူဖြစ်သွားပြီဆိုတော့မဟာဝိရတို့အုပ်စုဟာတော်တော်လေးကိုရောက်ရက်ခတ်ကုန်တာပေါ့အမှန်အတိကတော်တော်တရားအပြေးအလွှားလာပြောတဲ့တွေ့လားအကျွန်ုပ်ပြောတာပဲယဟန်ဂေါရမစီမလွတ်ပါနဲ့ဆိုတာအခုလွတ်လိုက်တဲ့ခါကျတော့စိတ်ညှို့ခံလိုက်ရပြီဟုတ်လားစိတ်ညှို့ခံလိုက်ရပြီတခါတည်းယဟန်ဂေါရမတစ်ဖက်ဖြစ်သွားပြီနော်ဘုန်းကြီးတို့ကလည်းစိတ်ညှို့ကြည့်တာဒီယောဂီတွေ
ညစာဖရာတော့ရသွားတာပေါ့နော်မြို့ကြည့်တယ်ဟိုဆောင်းဝါးနေပြောရောဂီတွေစကားမပြောပါစေနဲ့တရားမပါစေစကားမပြောပါစေနဲ့တရားမပါစေဆိုမရဘူးပြပါမလားအဲ့တော့စိတ်ညှို့ခံလိုက်ရပြီဒါဖြင့်မင်းသွားကြည့်กว่าဆိုသွားကြည့်ဟိုအဝင်တော့မခံတော့ဥပါလိတရားအိမ်ပြန်လာတဲ့အခါမှာတကားဆောင်နေလူဟာ ဥပါလိမထေရအင်္ဒြေကြီးလင်းဘုံနာစိတ်နေခါတိုင်းနဲ့မတူတဲ့ခြေလန်းလန်းဘုံပေါ့တရားရလာတဲ့လူဟာတရားမရတဲ့လူနဲ့မတူဘူးနေဘုံထိုင်ဘုံမျက်နှာကြည်ဘုံအများကြီးကွာတယ်အဲ့တော့ကြည်တာနဲ့သိတယ်အဲ့ဒီမှာတကားဖွင့်ပေးမယ်တကားဆောင်ကကြောင်ပြီးတော့ကြည်တယ်သူတို့တထေးရပြောင်းလဲလာတဲ့အနေထားကိုကြည့်ပြီးဩငါတို့တထေးရတရားရလာပြီတင်နေ ပုံစံတရားတော့အများကြီးတည်ငြိမ်လာတယ်ဆိုတဲ့အခါမှာခေါ်လိုက်ပြီးတော့အေးနိဂန္ဓတွေလာရင်တကားပေးမဝင်နဲ့ငါယဟန်ဂေါရမရဲ့ဥပဒကဖြစ်သွားပြီလို့မင်းပြောလိုက်လူစရာရှိတာတော့မင်းလှူလိုက်ပါလူစရာရှိတာတော့လှူလိုက်ပါယဟန်ဂေါရမရဲ့တပည့်ဖြစ်သွားပြီဆိုတာတော့ပြောလိုက်ပါဆိုအမလာတာပဲတယောက်ပြီးတယောက်ဒီကတပတိလာတယ်လာတဲ့အခါမှာပေးမဝင်ဘူးတကားဆောင်ကပေးမဝင်ပြန်သွားရတယ်ဒီတိုင် ပြန်သွားတဲ့ခါကျတော့ပြန်ပြောပြန်တော့မဟာဝီရနဲ့အကုန်လုံးလာကြတာပေါ့မဟာဝီရနဲ့အကုန်လုံးလာကြတယ်ပြိတ္တတင်တယ်အဲ့ဒီမှာဥပါလိတထေးကြီးကနေပြီးတော့တခါလဲလာပြီးဆိုရင်ထွက်မတွေ့သေးဘူးနေရာထိုင်ခင်းနေပြင်ဆင်ပြီးတော့တကယ်အထက်တန်းနေရာကြကြမှာဥပါလိမထေးဥပါလိတထေးကြီးကနေနေတာပြီးတော့မဟာဝီရတို့ဝင်လာတဲ့ခါကျတော့ကောင်းမဟာဝီရ ໃຈတဲ့နေရာမှာထိုင်ပါသူကတော့ကလေးထိုင်နေမိမ့်မိမ့်ကြီးထိုင်နေတာအဆင်မြင့်နေလေသောတော်ဘာဟိုကဒိဋ္ဌိတက်ကြုံဖြစ်သွားတယ်ໃຈတဲ့နေရာမှာထိုင်ပါဆိုတော့အာမင်းကဘယ်လိုဖြစ်တာလဲမင်းပဲဒီလိုပြောရဆိုမှအများကြီးပြောတာပေါ့စကားတွေစမ်းစာထဲမှာတော့ထားပါတော့ဒါတို့လေးပြောမယ်ဆိုတော့နောက်ဆုံးကြတော့မင်းဆရာကိုမင်းငါမဟာဝိရရဲ့တပည့်လို့မင်းအားလုံးကသိထားတာအခုငါဘယ်လိုပြောရတော့လဲ အဲ့ဒီချိန်မှာထားပြီးတော့မဟာဝိရမြတ်စွာဘုရားဖက်ကိုလက်ဥကလေးချီပြီးတော့မြတ်စွာဘုရားရဲ့ဂုံတော်တွေပြောတာပေါ့ဟာမင်းတေဟုတ်ပါလားခဏလေးနဲ့ဒီဂုံတော်တွေကိုမင်းဒီမြတ်စွာဘုရားရဲ့ဂုံထူးတွေမင်းဘယ်လိုလုပ်သိလိုက်တာအရှင်ဝိမဟာဝိရာမြတ်စွာဘုရားရဲ့ဂုံတော်တွေဆိုအများကြီးတော့ကြိုက်တာကိုပန်းနေအများကြီးကြိုက်တာတီဂုံလို့ရတယ်လို့ပဲဂုံတော်တွေကပြောလို့မကုန်တော့ ကျွန်ုပ်လည်းပြောလို့ဖဲကုန်မမလဲဆိုတော့တခါတည်းစိတ်ဆိုးမှန်ဆိုနေသွေးအံ့သွားတယ်เนาะမခံစားနိုင်ဘူးပေါ့ကိုယ်တပည့်ဟာသူများတပည့်ဖြစ်သွားတဲ့ခါကျတော့ခံစားနိုင်မလားမခံစားနိုင်ဘူးယောဂီတွေလည်းဒါတတိထားတယ်ကိုယ်လူဟာသူ့လူဖြစ်သွားပြီဆိုစိတ်ထဲမှာမခံနိုင်ဘူးကိုယ်လူသူ့လူတိတ်လောက်တာဟုတ်လားအဲ့ဒါတွေစိတ်ထဲထားဖို့လိုသလားမလိုဘူးเนาะ အဲ့တော့ဘုန်းကြီးပြောချင်တာမြင့်မြတ်တဲ့အဆင့်ကိုတဖြည်းဖြည်းရောက်သွားဖို့ဆိုဘာကိုပြင်ရလဲစိတ်ကိုပြင်ဖို့လိုလားမလိုဘူးလားစိတ်ဒီကောင်းမှုမှလည်းအရေးကြီးတယ်လို့မကောင်းမှုမှလည်းအဖြစ်ကြီးတယ်ကောင်းမှုမှလည်းပဲအရေးကြီးတယ်မကောင်းမှုမှလည်းပဲအရေးကြီးတယ်ဆိုတော့စိတ်ကသာမကောင်းမှုများနေဘဝကလည်းညှင့်နှွမ်းပြီးတော့အထက်တန်းကျဖို့လွယ်ပါမလားနော် စိတ်ကအဆင့်တန်းမြင့်ပြီးတော့ဖြူစင်နေမှမြင့်မြတ်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မယ်တဲ့မြင့်မြတ်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှုဆိုတာစိတ်အရေးသွေးထက်မြက်အောင်လေ့ကျင့်ဖို့လိုတယ်
စိတ်အည်တွေထက်မြတ်ဖို့ဆိုဝိပဿနာ၄ချက်မှဖြစ်တယ်အရာရာကိုစိတ်ကသာဥဆောင်နေတာကောင်းတာလဲစိတ်ပဲမကောင်းတာလဲစိတ်ပဲဆိုတော့ကောင်းတဲ့နေရာမှာစိတ်အနေများဖို့ကောင်းတဲ့နေရာမှာစိတ်ကအလုံးလုံးဖို့ပို့ပြီးတော့ကြိုးစားဖို့မတင်လားပို့ပြီးတော့တင်တယ်ဒါကြောင့်မို့ကောင်းတဲ့စိတ်နေစိတ်ထားလေးရအောင်အားလုံးကြိုးစားကြပါအာမင်